ပြည်သူများခင်ဗျာဒီနေ့ကျွန်တော်တို့ရဲ့ yes or no ဆိုတဲ့ talk show မှာဆွေးနွေးတင်ဆက်မယ့်အကြောင်းအရာကတော့ brain segment ၄ခုထဲမှာပါဝင်တဲ့ IQ လို့ခေါ်တဲ့ intelligence quotient ကိုကိုစားပြုမဲ့ခေါင်းစဉ်လေးတစ်ခုဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဆွေးနွေးဖို့ရွေးချယ်ထားတဲ့အကြောင်းအရာကတော့ who is more intelligent male or female ကျွန်တော်အမျိုးသားတွေနဲ့အမျိုးသမီးတွေနဲ့မှာဘယ်သူတွေကများပိုပြီးတော့ intelligence ဖြစ်ပါတယ်လဲဒါကိုကျွန်တော်တို့ကဆွေးနွေးပြီးတော့ပြောပြကြမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တူနဲ့တူတယောက်နဲ့တယောက်ကတော့ဉာဏ်ပညာအမျှော်အမြင်တွေးခေါ်ယူဆမှုထင်မြင်ယူဆချက်ဒါတွေကတော့ကွဲပြားခြားနားမှာသိကြပါတယ်။ဒါကြောင့်ဘယ်သူတွေကဘယ်လိုမျိုးဉာဏ်ပညာအမျှော်အမြင်တွေနဲ့ဘယ်လိုမျိုးတွေးခေါ်ယူဆမှုတွေရှိတယ်လဲအားလုံးကတော့မှန်တာတွေရောမှားတာတွေရောအများကြီးပဲရှိကောင်းရှိပါလိမ့်မယ်။ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်မိမိယုံကြည်ရာမိမိရဲ့ထင်မြင်ယူဆချက်မိမိရဲ့တွေးခေါ်ယူဆချက်တိုင်းအကောင်းဆုံးကျွန်တော်တို့ဟာစူးစမ်းရှောင်လန့်မှုတွေကိုဒီနေ့စကားဝိုင်းမှာတွေ့မြင်ပြီးတော့ကျွန်တော်တို့ပြောဆိုကြမှာဖြစ်ပါတယ်ခင်ဗျ။ကဲဒါဆိုရင်ကျွန်တော်တို့အင်မတန်မှစိတ်ဝင်စားဖို့ကောင်းတဲ့စကားဝိုင်းလေးကိုအခုပဲစတင်လိုက်ရအောင်ပါဒါဆိုရင်ညီမလေးခင်ဝါနဲ့ညီမလေးနဲ့လောင်ခန်းနဲ့ပေါ့နော်ဒါအမျိုးသမီးတွေကပို့ပြီးတော့ဒါ intelligence ဖြစ်တယ်ဆိုပြီးတော့ယူဆထားတယ်အဲ့တော့ကိုယ့်ရဲ့အမြင်လေးတွေဆရာတို့ရဲ့စကားတွေပေါ်မှာနော်ကိုဆိုင်တို့ရဲ့စကားတွေပေါ်မှာတစ်ထက်ပို့ပြီးတော့လွှမ်းနိုင်အောင်ဘာကြီးများပြောမလဲနည်းနည်းလောက်ပြောကြည့်ပါအောင်ခုနကဆရာလည်းပြောရပါတော့ဟုတ်မျိုးသားတွေကပို့ပြီးတော့ intelligent ဖြစ်တယ်ပေါ့ဒါပေမဲ့မျိုးသမီးတွေလည်းဖြစ်ပါတယ်ဒီနိုင်ငံတကာမှာမျိုးသားတွေပဲဥဆောင်နေဆိုပေမဲ့ဒီနိုင်ငံတကာမှာလည်းဒီမျိုးသမီးတွေဝင်ကြီးချုပ်လောက်တာတို့ဒီအကြံပေးတာတို့မျိုးစုံရှိတယ်ဒီညီမတို့နိုင်ငံမှာလည်းရှိရလေဟုတ်ကဲ့ဆိုတော့ Nobel ဆုရှင်တွေများသောအားဖြင့်ဒီမျိုးသမီးတွေများတယ်ဟုတ်ကဲ့ပြီးတော့မျိုးသမီးတွေကပို့ပြီးရဲရင်နဲ့ပြတ်သားတယ်လို့ညီမထင်တယ်တခုခုဆိုရင်ဟုတ်ပါတယ် emotion အဝမ်းနဲ့ပဲဖြစ်ဖြစ်ဒီချစ်တာတို့ဘာတို့ပဲဖြစ်ဖြစ်မုန်းတာတို့ပဲဖြစ်ဖြစ်emotion မထိန်းနိုင်တယ်ဆိုပေမဲ့မျိုးသမီးတွေကပိုရဲရင်ပြီးတော့ပြတ်သားတယ်လို့ညီမထင်တယ်ပြီးတော့ဒီကျောင်းတွေပွဲတွေမှာဆိုလို့ရှိရင်ဒီစကားရည်လူပွဲတို့ဘာလို့မှဆိုရင်မိန်းကလေးတွေတော်တော်များများစကားရည်လူကြတယ်ဟုတ်ပြီပြီးတော့ဒီအတန်းထဲမှာပဲဖြစ်ဖြစ်ဒီဘယ်အရာမဆိုမိန်းကလေးတွေကဥဆောင်ဥရွက်လုပ်တယ်လို့ညီမထင်တယ်ဟုတ်ပြီအဲ့တော့ညီမနေကတော့ main ကလေးတွေကပို့ပြီး intelligent ဖြစ်တယ် intelligence ဖြစ်တယ်ဟုတ်ပြီဆရာသူတို့ဘက်ကလည်းအခိုင်အမာပဲเนาะပြောတာဟုတ်ကဲ့ okay ဟုတ်လေဒီလေသမီးပြောတာလည်းဟုတ်ပါတယ်ဒါကတော့ဒီနိုင်ငံတကာမှာလည်းအကြီးကြီးလို့ပါတယ်အဲ့တော့ဝင်ကြီးချုပ်ပါဖြစ်ဒါပေမဲ့ဆရာတို့နံပါတ်1ပေါ့လေဒါတော့စကားကတ်ပြောတာတော့မဟုတ်ဘူးပေါ့နော်အဲ့တော့အရေးတွေအပြည့်ကြည့်ရင်တော့ဟုတ်တယ်လားမျိုးသမီးတွေကအမျိုးနေပြီးတော့မျိုးသားတွေကပါလေများတာပေါ့ဒါအရေးတော့ကိုကြည့်လိုက်ရင်ဆိုရင်ပဲဆရာတို့ကအမျိုးသားတွေကပို့ပြီးတော့များနေတာပေါ့လေဟုတ်ဆိုတော့ဒါကြောင့်နောက်ဆုံး conclusion ဆွဲလိုက်တာ exception ဆိုတာဒီလိုပေါ့ဒီတယောက်စနှစ်ယောက်စတော့ရှိကောင်းရှိမယ်ပေါ့နော်ဒါပေမဲ့အများကြီးမဟုတ်ဘူးဆရာပြောနေတာအများကြီးမဟုတ်ဘူးနော်အဲ့ဒါကြောင့်မလို့ဆရာတို့ကမေးရယောက်ျားလေးတွေကများရဲဆိုပေမဲ့မိန်းကလေးတွေရဲ့ဒီရှင်းလိုက်လို့ရှိရင်တော့ main ကလေးတွေကပို့ပြီးတော့ရဲရဲနေလို့ညီမသမီးထင်တာပေါ့နော် main ကလေးကအရေအတွက်နေတယ်ဒါပေမဲ့အရေအတွက်နေတဲ့လောက်လဲသူတို့ဘာခေါ်မလဲတော်ကြတယ်ဆရာစကားမဆက်ဆရာအမျိုးသားတွေကပိုပြီး intelligent ရှိရယ်ပြီးရင် Nobel ဆုရယ်ဆရာပြောချင်တယ်လို့ဆို main ကလေးကယောက်ျားအမျိုးသားတွေတက်ပိုရောမှနေရယ်ဆိုရင်main ကလေးတွေကသူတို့ရဲ့အမျိုးသားလူကြီးဖြစ်ဖို့အတွက်ပြီးရင်ကောင်းဆောင်ကောင်းဖြစ်ဖို့အတွက်ဘေးကနေပံ့ပိုးပေးတာသူတို့အမျိုးသမီးတွေကပံ့ပိုးပေးရဆရာဟုတ်တာဟုတ်တယ်ပံ့ပိုးပေးတဲ့အနေနဲ့ကြည့်ရင်တော့ဒီလိုပဲဖြစ်လာအောင်လေအဲ့လိုဖြစ်လာအောင်ဒါပေမဲ့အခုကဆရာတို့ကတကယ်ရောပံ့ပိုးပေးတယ်ဆိုတာလေအင်မတန်တော့အရေးကြီးပါတယ်လေဒါတော့အရေးကြီးတယ်အဲ့တော့ဒါပေမဲ့ကျွန်တော်မြန်မာစကားဝင်လည်းရှိတာပေါ့ဟုတ်တယ်ဟုတ်လားငကိုရှိမှငကိုင်းထွက်ဆိုဟုတ်ကဲ့ငကိုတွေကသူက intelligent ဖြစ်တာတော့မှနောက်ကပံ့ပိုးလိုက်ရင်
အဲ့တော့အချိန်ပိုရတော့ပဲငါကလေးကသူကဘာမှမရှိတော့ဆိုရင်သူမျိုးတွန်းရတာပံပိုးရတာအင်မတန်ပင်ပန်းတာပေါ့နော်ဟိုစောက်တဲ့ဒီလိုပဲစာတင်တဲ့ခါကျရင်အဲ့လိုငါကညံကောင်းတဲ့လူကိုတင်ရတာအင်မတန်ခရီးရောက်တယ်သူအရန်ဟိုရှေ့ကိုတွန်းတော့သွားတာပေါ့နော်ဒါပေမဲ့သို့တော်လည်းပဲဟိုညံမကောင်းတဲ့လူကိုတွန်းရရင်ကိုဘလောက်တွန်းဟုတ်တယ်မလားမရဘူးအဲ့လိုမျိုးရှိဒါပဲဆရာလည်းအဲ့လိုစကားပုံနဲ့ဆိုတားကောင်းမိခင်လည်းရှိရပဲလေတားကောင်းနေဖြစ်ပေါ်လာဖို့မိခင်တွေကအဲ့လိုမျိုးဆိုတော့တားကောင်းမိခင်ဆိုတာလည်းရှိရလေဘယ်ဖြစ်တားကောင်းနေဖြစ်ပေါ်လာဖို့မျိုးသမီးတွေဒီမိခင်တွေကမမွေးဘင်းဒီတားကောင်းနေဆိုတာလည်းပေါ်မလာဘူးပေါ့အဲ့တော့ဟိုမျိုးသမီးကပိုရဲရင်ပြီးတော့ဒီဘယ်ခေါ်မလဲမျိုးသားတွေဘယ်လိုပဲတော်သူမိခင်တော်လို့ဒီမျိုးဆက်တော်ရဲဆိုတာဒီပြမမျိုးဆက်ကောင်းလို့ပြီအဲ့တော့မိခင်တွေတော်တော့သားသမီးတွေလည်းတော်တယ်တော်လာတယ်ဟုတ်ကဲ့အဲ့လိုဆိုရင်တော့ဟုတ်ကဲ့မင်းနဲ့အဲ့ဒါလေဆရာလက်ခံနေဟိုဒါပေမဲ့ generation တစ်ခုကမျိုးဆက်တစ်ခုကပူတော်ဖို့ဆိုရင်မိခင်တဲ့ဟုတ်လားဟိုဆရာတဲ့တပည့်ကပူတော်ရတယ်လို့ဟုတ်တယ်လားမိခင်တဲ့လေဒါပူပြီးတော့တော်ရတာပေါ့ဒါပေမဲ့တားတော်ဖို့ဒီမိခင်ကပြန်ပြန်နေတာမျိုးလေဒါနဲ့မိခင်တွေကြားတာရှိတယ်တော့ညီမလေးပြောပြပါဦးဒါမဲ့ဆရာအဲ့လိုပြောရမယ်ဆိုရင်ဒါမဲ့10ရက်မှာအမှတ်ခွဲရဖြစ်ဖြစ်စေးချောင်းလိုင်းဖြစ်ဖြစ်ဟိုမင်္ဂလေးနဲ့ယောက်ျားလေးခွဲလိုက်ပြီဆိုရင်မင်္ဂလေးကယောက်ျားလေးတဲ့အမှတ်ပိုတာရတယ်ဒါမဲ့ရွေးတဲ့ချိန်ကျရင်သူတို့ကမင်္ဂလေးကိုနဲ့ယောက်ျားလေးဆိုမင်္ဂလေးကပိုများတယ်သမီးထင်တယ်ပြီးရင်ကြောင်တိတ်ပံမှာရောမင်္ဂလေးတွေအခုကပါဝင်ဦးဆောင်နေပြီဆိုတော့ဆရာကဲနေပဲပို့ချက်လာပြီပေါ့ချက်လာပြီအခုဆိုရင်ဆရာလည်းအင်တာနက်မှာတွေ့မှာမင်္ဂလေးတင်မလိုက်တာတို့ပြီးတော့မင်းကလေးပိုက်လော့လောက်တာတို့ဘာဖြစ်ဟိုဒါမင်းကလေးမတော်ရင်ဒီနေရာမရောက်ဘူးပေါ့မင်းကလေးတွေတော်လို့ဒီယောက်ျားလေးနဲ့ရင်ပေါင်တန်းနိုင်တယ်ပြီးတော့ဒီလိုမျိုးပေါ့အမှတ်ခွဲအမဆုံးပြအမပြောသလိုအမှတ်ခွဲနေရာမှာလည်းမင်းကလေးတွေကယောက်ျားလေးတွေထက်ပိုများတယ်အဲ့တော့မင်းကလေးတွေပိုတော်လို့ဒီနေရာရောက်တာပေါ့နော်သမီးထဲပေါ့ဒါဟုတ်တယ်ဒါဆိုတော့ပြောသလိုပေါ့ဟိုတဖြည်းဖြည်းတော့တော်လာတာပေါ့အဲ့တော့တော်လာတယ်ဆိုရင်တဖြည်းဖြည်းတော့တော်လာတော့တို့ကအခုမှတက်လာတာပေါ့နော်အခုမှတက်လာလို့မပြီးသေးဘူးပေါ့နော်ဆရာပြောချင်တာဟုတ်ကဲ့ပါအဲ့တော့ကိုဆိုင်တွေကနည်းနည်းဆက်ပြီးဆွေးနွေးပြပါအောင်ဘာကြီးပြောကြရှိရုံမလဲဟုတ်ကျွန်တော်ကတော့လက်ခံပါတယ်ညီမတို့ပြောတာလေသူကမျိုးသမီးတွေလည်းတော်တယ်ကျွန်တော်အစောရပြောပြီးသားနော်ကျွန်တော်မိန်းကလေးတွေကအရန်တော်တယ်ကျွန်တော်အမေဆိုရင်လည်းကျွန်တော်အရန်ချစ်တယ်လေကျွန်တော်အရန်လေးစားတယ်သူလည်းတော်ပါတယ်သူများပြောလို့ကျွန်တော်ယောက်ျားလေးမလုံနိုင်တဲ့အပိုင်းမှာမိန်းကလေးတွေကလုံနိုင်တယ်သူတို့ကsupport ပေးရတဲ့အပိုင်းယောက်ျားလေးတွေအောက်ကျနောက်ကျလို့ထင်တဲ့အပိုင်းတွေရှိတယ်မလုပ်ချင်ကြအောင်နော်ယောက်ျားလေးဆိုတာကိုကမှချင်းသေးလို့ပေါ့နော်ဂူထဲမှာချင်းသေးပဲနှကောင်မအောင်ချင်အဲ့ချိန်မှာမိန်းကလေးတွေကြတော့တော်ပြီးတော့ तू ဘယ်ချင်းသေးရဘယ်လိုပြောအောင်ထားရမလဲဆိုရင်ဘယ်လိုတော်အောင်တွန်းရမလဲပေါ့နော်အဲ့မိန်းကလေးနဲ့အများကြီးဆိုင်ပါတယ်မဟုတ်ဆိုရင် तू ကဆရာပြောလို့ပဲ तू ကဟိုငကူလဲရှိဖို့လိုတာပေါ့နော်မဟုတ်လဲပြက်ကြီးကိုတွန်းနေရတယ်လို့ပေါ့မရွှေ့ဘူးပေါ့နော်အဲ့ तू ကအင်ဂျင်ကလည်းကောင်းမယ်တွန်းတဲ့လူကလည်းကောင်းမယ်ဆိုရင်တော့ကျွန်တော်တို့ကဒီခီးရမ်းရောက်တော့နော်ဒီတစ်ခုရောက်တော့မှာပေါ့ရောက်သွားမယ်အဲ့တော့အင်ဂျင်ကလည်းအရေးပါတယ်ပေါ့နော်ကောင်းဖို့အရေးကြီးတယ်အင်ဂျင်ကလည်းကောင်းဖို့တော်ဖို့ပေါ့နော်ဒီတွန်းတဲ့လူကလည်းကောင်းအောင်မယ်တော်ရမယ်ဒါပေမဲ့အင်ဂျင်ကောင်းမှာပဲ तू ကတော့ဘာမှပြောလို့လေတွန်းတဲ့ခါကျရင် तू ကခီးရောက်မှာမဟုတ် तू ဘယ်လောက်တွန်းတော့မရွှေ့ဘူးပေါ့နော်အဲ့ကျွန်တော်တော့အဲ့ကျွန်တော် engine ဆိုတော့ကျွန်တော် engine ကောင်းတဲ့အပြန်ပြောအောင်ပေါ့ကျွန်တော်ဟုတ်တယ်မလားနော်အဲ့တော့ဆရာတို့ဒီတော့မြပါတယ်ဒါပေမဲ့ကြားလေးတွေကတော့နည်းနည်းလေးပို့ပြီးတော့တွေ့ကြုံများတော့နည်းနည်းလေးပို့တော်မယ်ပေါ့ကျွန်တော်နည်းနည်းလေးပို့တော်ပါမယ်ဟုတ်ကဲ့မိန်းကလေးတွေကလည်းနည်းနည်းလေးမကလိုက်တာညီမလေးဆိုလို့ရှိရင်ဟိုကဒီကာယအလှမယ်ဆိုတော့နိုင်ငံတကာမှာလည်းညီမလေးဒါပြိုင်ပွဲအများကြီးသွားပြန်တယ်နောက်ဟိုရွှေတစိမ့်စုလည်းစုကူးလာနိုင်တယ်ဆိုတော့အဲ့တော့ညီမလေးအနေနဲ့ကြတော့ဟိုခုနဆရာတို့ပြောတဲ့စကားမှာပို့ပြီးတော့ပြောစရာကြီးများလာမယ်လို့ထင်တယ်။ဘာလို့ဆိုတော့နိုင်ငံတကာလည်းသွားခဲ့တယ်အတွေ့အကြုံတွေများတယ်။နောက်တစ်ခုကဒါကိုရိုင်ကဒီအားကစားထဲမှာဒီလိုမျိုးဟိုတာမန်မင်းကလေးတအူးပေါ့မလုံနိုင်တဲ့အားကစားမျိုးရွေးပြီးလှုပ်လာခဲ့တာဆိုတော့ညီမလေးပြောချင်တာတွေကဘာရှိအောင်မလဲ။ဟုတ်ကဲ့ဘာရှိမလဲဆိုတော့intelligent ရှိရဆိုတော့မင်းကလေးလည်းရှိရသမီးထင်တယ်။ဘာလို့လဲဆိုတော့အခုမြန်မာနိုင်ငံမှာကာယပလနဲ့ကာယကြံ့ခိုင်မှုသွားပြိုင်တာယောက်ျားလေးတင်မကောက်အမျိုးသမီးတွေကပြိုင်တယ်အမျိုးသမီးတွေပြိုင်တော့မှသူကယောက်ျားလေးတွေမယူနိုင်တဲ့အာရှမှာရှိကိုသမီးကယူနိုင်ပြီးခဲ့တယ်လေဟုတ်ပါပြီမှန်ပါတယ်ဟိုအမှန်တကယ်တော့ဟိုပါပေါ့ဒီဆိုတော့ဆရာရှေ့ပိုင်းလေးမှာပြောခဲ့တယ်လို့ပေါ့လွန်ခဲ့တဲ့အဲ့ဒီနှစ်20လောက်ရှိကဟိုပါပေါ့ဘသူပဲဝါရဲပူတော်ရဲလို့မှုတ်ဘူးပေါ့နော်ဟုတ်ကဲ့ဒီဘက်မှာကြတော့ဟိုပြောတာပေါ့နော်ယောက်ျားလေးက
အပူတော်တယ်မိန်းကလေးရတယ်မိန်းကလေးကအဲ့တော့ပို့ပြီးတော့ intelligent ဖြစ်တယ်ဆိုဒါသို့တော့ဆရာအနေနဲ့ကတော့ဟိုယူဆတာကတော့တော်ချင်းမတော်ချင်းဒီ intelligent ဖြစ်ချင်းမဖြစ်ချင်းစတော့အနိုင်လူပြောတာပေါ့နော်အဲ့တော့ဟိုတခါအနိုင်လူပြောပြီးတယ်တခါတည်းရဆရာဟိုအသက်ကြီးတဲ့လူကဒီထဲမှာဆရာအသက်ကြီးဆုံးနော်အဲ့တော့အသက်ကြီးဆုံးဆိုတဲ့လူကဟိုအနိုင်ပိုင်းသူတို့ဖြစ်နေမှာလဲဆိုတယ်နော်အဲ့တော့အမှန်တကယ်တော်ဖို့ဆိုတာကတော့ဟိုဘာလူလဲဆိုတကယ်တော့ဟိုစောတော့ပြောတဲ့ဟိုရေးကြီးဆုံးကတော့ဆရာယူဆချက်ပြောရရင်တော့ confident ပေါ့နော် confident ရှိရအဲ့တော့ဒါ confident ရှိတာအမျိုးသားမှ confident ရှိတာမဟုတ်ဘူးအမျိုးသမီးတွေမှာလည်းသူ confident နဲ့သူရှိတယ် confident ရှိဖို့လိုတယ် confident ရှိရင် तू ကဟိုဘာမှမကြော်လွှားနိုင်စားအကြောင်းမရှိဘာမှမဖြေရှင်းနိုင်စားစာတို့ management စကားလုံးနဲ့ပြောရင် problem solving လို့ခေါ်တာဒီပြဿနာတစ်ခုမဖြေရှင်းနိုင်စရာဘာမှအကြောင်းမရှိဘူးဟို intelligent မဖြစ်စရာအကြောင်းမရှိဘူးဒါကြောင့်အမျိုးသားဖြစ်စေအမျိုးသမီးဖြစ်စေဘာဖြစ်ဖို့လိုလဲဆိုရင်အဲ့တော့ confidence ရှိဖို့ပြီးတော့နောက်တစ်ခုက confidence ရှိတော့မှနောက်တစ်ခုကဘာဆက်လာလဲဆိုတော့ decisive ဖြစ်လာတော့ဆုံးဖြတ်ရဲသွားတယ်နော်ဆုံးဖြတ်ရဲသွားတယ်ဆုံးဖြတ်ရဲတော့မှအဲ့တော့ဒါတော့ဟိုမှန်နေဒါတော့မားတယ်ဆိုတော့ဆုံးဖြတ်နိုင်တော့အဲ့ဒီပေါ်မှာဒါတော့ဟိုဆရာတို့ကနောက်တစ်ခုက emotion ဆိုတော့ကိုဆိုင်ပြောသလိုပဲ emotion လည်းနေရတာပေါ့နော် emotion လည်းနေရသူမို့လို့ကိုမို့လို့မျိုးသားမို့လို့မျိုးသမီးတို့မို့ဆိုတော့အဲ့ဒါ emotion လည်းနေရတာ bias နေရတာအဲ့လိုဆိုရင်တော့ပို့ပြီးတော့ဉာဏ်ရည်ပို့တော်လာမယ်လို့တော့ဆရာတို့ကယူဆတာပေါ့လေဆရာတို့တွေ့ကြုံညာဆိုလေဒီလိုပဲဟိုဆရာတို့ကဟိုဉာဏ်ကောင်းတဲ့ထဲမှာပါဘူးဒါပေမဲ့စောတော့ပြောလို့ကို confident လို့ရှိတယ်ဟုတ်ကဲ့ confident ရှိconfident ရှိတော့ decisive ဖြစ်လာတယ်ဒါဆရာတို့က by experience ပေါ့ decisive ဖြစ်လာတော့ကအဲ့ဒါပို့ပြီးတော့ဆရာတို့ရဲ့လှုပ်ဆောင်ချက်တွေကပို့ပြီးတော့မှန်ကန်လာတော့ဆိုအများကြီးလိုက်ရင်တော့ဉာဏ်ကောင်းတယ်လို့ထင်တာပေါ့ဒါပေမဲ့အမှန်တော့သူ့နောက်ကမှအများကြီးရှိတော့ဟုတ်ကဲ့လက်ခံပါရဲ့ဆရာဟုတ်ပါတယ်ဆရာဆရာပြောသလိုလေအကျိုးကြောင့်ကတော့စီလျော်နေတာပဲလေဆိုတော့ဟိုလက်ခံမဲ့ပိုင်းနေအများကြီးရှိတာဒါပေမဲ့ဒီဘက်ကလည်းညီမလေးနှစ်ယောက်ကိုအားနာတယ်ဆရာတို့မှလည်းပြောစရာများနေရပေါ့နော်ပြောလို့ရပါတယ်ပြောလို့ရပါနော်ဆရာဒါအဓိကပါလဲဆိုတော့ကျွန်တော်တို့ဒါဆွေးနွေးကြမယ်ညင်းလည်းညင်းကြမယ်ဒါပေမဲ့ကျွန်တော်တို့ဆွေးနွေးတာတွေညင်းခုန်တာတွေကနေဟိုအားလုံးအတွက်ပေါ့ဟိုတစ်ခုခုသောအသိပညာဒါမှမဟုတ်တစ်ခုခုသောဗဟုသုတရသွားမယ်ဆိုတာကျွန်တော်ဆွေးနွေးရကြုံနဲ့တယ်လို့ဆိုရမှာပေါ့နော်ဆရာဆိုတော့ညီမလေးတို့ပြောပါအောင်ဗာလေးပြောစရာရှိသေးလဲကဲအမျိုးသမီးတွေကအမျိုးသားတွေတဲ့ဆိုင်တော့သူတို့မှစူးစမ်းတဲ့စင်ကျင်တဲ့ငယ်ရှိရယ်ပြီးတော့အမျိုးသားတွေမှာဟိုဘယ်လိုပြောမအောင်စိတ်တိုက်ပန်းရပြောရရင်တော့ကြံ့တော့ကြံ့ခိုင်တယ်ဒါပေမဲ့တကူကောင်းဆန်သမားတို့သမီးချင်းတယ်ဘာလို့ဆိုတော့မင်္ဂလေးတွေကကိုချင်းစာတက်တယ်လေးစရာဟုတ်ကဲ့ဘယ်လိုလဲဆိုတော့လည်းကိုချင်းစာတက်ပါတယ်ကျွန်တော်တို့လည်းစာတက်ပါတယ်စာတက်ပါတယ်နော်ဟုတ်ကဲ့ပြီးရင်ဘာကြံသေးလဲဆိုတော့အိမ်တီးမှုအကုန်လုံးထဲမှာအမျိုးသမီးတွေကပဲဥဆောင်မှုလုပ်တယ်ပြီးရင်အမျိုးသားသူကအလောက်တော့လောက်တယ်ထားအလောက်တော့လောက်ပြီးပြန်လာတယ်ပြန်လာပြီးတော့ပြီဆိုရင်သူကပြန်လာပြီးတော့ဆိုရင်သူကမိမကြီးသမင်းစားမယ်အမျိုးသမီးပဲလုပ်ပေးရတယ်ဆရာပြီးရင်အကုန်လုံးအမျိုးသမီးစားမနဲ့ထားလာပြီဆိုအမျိုးသမီးကပဲဥဆောင်ပြီးထားရတယ်ဆရာထားပြီးဆိုအိမ်တီးမှုအကုန်လုံးကောင်းစားချေဆုံးအကုန်လုံးတအိမ်လုံးပြောစရာမရှိအောင်အမျိုးသမီးကပဲဥဆောင်လုပ်တယ်ပြီးရင်စီပွားရေးကစသူကအိမ်တွင်းမဟုတ်ဘူးသူကစီပွားရေးကစပြီးရင်Facebook သုံးမယ်ဆိုရင်သူက Facebook ကနေပြီးတော့ online shopping တော့ဖွင့်လိုက်သေးရဲ့ဆရာဒီပြောရလက်ခံပါတယ်ဟုတ်ကဲ့ဟိုပါဗောဒါမှဆရာထပ်ပြီးတော့ဖြည့်ချင်တာဗောနော်ဖြည့်ချင်ဖြည့်စောတော့ပြောတယ်ဟိုခုမှညံကောင်းတယ်မကောင်းဘူးအတွေ့နောက်တစ်ခုလိုတာဘာလိုလဲဆိုတော့ open mind တွေပေါ့သမီးစောစောပြောသလိုနော်ဟိုဟာဟိုကိုကဟိုသိကျင်တဲ့စိတ်အချင်းတဲ့စိတ်ဟိုလုပ်ပေးခြင်းတဲ့စိတ်ပေါ့နော်ဆိုတော့အဲ့လိုဘသူပြောအဲ့ဒါလက်ခံတာမျိုးအဲ့လိုအရင်က close mind တွေကိုပဲအတော်ဆုံးကိုပဲအတက်ဆုံးလို့စိတ်ထဲမှာရှိရင်အဲ့ဒါအဲ့ဒီလိုကတုံးသွားတာအဲ့တကယ်တော့နော်အဲ့တော့ဒါကြောင့်ကိုတော်တဲ့လူတွေရှိတယ်အဲ့တော့ကိုတဲ့ဟိုတော်တဲ့လူတွေစီကဟိုပညာယူရမယ်အသိပညာယူရမယ်အဲ့တော့ကြားနာရမယ်စသဖြင့်အဲ့လိုမျိုးရှိရမှာဆရာတို့လူငယ်တွေမှာလိုနေတာလေအဲ့ဒါလိုနေတာ open mind တွေရှိတာဘယ်ရပဲရဟိုဘယ်သူပြောတာဖြစ်ဖြစ်နားထောင်ပြီးတော့စောစောဆရာပြောသလိုပေါ့အဲ့တော့ပိုင်းဟိုစီစစ်ပြီးတော့မှဘယ်ဟာမှန်တယ်ဘယ်ဟာမှားတယ်ဆိုတဲ့အဲ့တော့သိပြီးတော့မှ decisive ဖြစ်နဲ့လုံနိုင်ခိုင်းနိုင်ခြင်းဖြစ်ပေါ့ဒါကြောင့်နောက်တစ်ခုဟိုညံကောင်းမှုတက်ဆိုရင်အခုလိုတာမျိုးသမီးဖြစ်မျိုးသားဖြစ်ပေါ့ open minded နော်အဲ့တော့ open minded ဖြစ်ဖို့လို့ဟုတ်ကဲ့နော်ပုံပွင့်လင်းလင်းနဲ့နော်အဲ့တော့ဟို
စိတ်ကိုဖွင့်ထားဖို့အားလုံးလက်ခံဖို့ ဟုတ်ကဲ့ ဟုတ်ကဲ့ လို့တာ ဟုတ်ကဲ့ ဟုတ်တယ်ကျွန်တော်တို့ဆိုလက်ခံတယ်လေဒီလေးတော့ပါတယ်လို့သူတို့ကကျွန်တော်တို့မရတဲ့ခုနပြောတဲ့ဟိုပါဘောနော် channel ပေါင်းစုံဖွင့်နိုင်တယ် multitasking ပေါ့နော်အိမ်မှာလည်းအိမ်လုပ်လဲလုပ်တယ်စီးပွားရေးလည်းလုပ်တယ်ပြီးတော့ online လည်းတက်တယ်ပြီးတော့ခုနပြောတော့ဖုန်းဆက်ပြီးတော့ဟိုเจ้าဒီเจ้าလဲသူကသတင်းပို့နိုင်တယ်ပြီးတော့ခေါင်းလဲအများကြီးပေါ့နော်အများကြီးပေါ့သူတို့ကဒီ channel ပေါင်းဆိုဒါပေမဲ့ဘယ်လိုပြောမလဲ channel အများကြီးဖွင့်လိုက်တဲ့ခါကျတော့ကျွန်တော်တို့ဟိုတနေရာတိုင်းမှာဘောင်းဆောင်ဖွင့်လိုက်တော့ तू ကနည်းနည်း scope တော့ကျယ်သွားတယ်ပေါ့ဒါပေမဲ့ तू ကတခုခု तू ကအဝေးမြောက်တော့လို့ဒါလိုမျိုးပေါ့နော်နည်းပေါ့နော်မျှပြလိုက်တာများတာဟုတ်သူတို့ကမတော်တာမဟုတ် तू မျှပေးတာအရင် तू emotion ဖြစ်တဲ့အပိုင်းဒီနေရာမှာကောင်းတဲ့နေရာမှာသုံးချလိုက်တယ်နော်ချတော့ကျွန်တော်တို့လိုမျိုးတခုကြီးပဲသုံးမယ်ဟဲ့ဆိုတကူကောင်းသမားတွေမဟုတ်တော့ဘူးလေဒါပေမဲ့အဲ့တော့သူတို့က main ကလေးကတော်ပါတယ်ခုနပြောလို့ तू ပေးတာများသွားလို့နည်းနည်းဘယ်နေရာမှတိတ်မရအောင်ဖြစ်သွားတယ်ကျွန်တော်ကြားလိုက်ကြတော့ပေးရင်အရင်ပေးပြတာကျွန်တော်ကအရင်အဆုံးစွန်ကြီးပေးဆက်ကြတယ်အဲဒါကျွန်တော်တို့ကဒီဟာနေရာမှာဒါပေမဲ့ main ကလေးတွေလည်းပေးဆက်ကြပါတယ်ယောက်ျားလေးတွေပဲမဟုတ်ပါဘူးဟုတ်လားဒါပေမဲ့ main ကလေးတွေကပို့ပြီးတော့ပို့တော်တယ်ရဲရဲနေဆိုတာဥမာယောက်ျားလေးတွေကဘလောက်ပဲစီးပွားရှာရှာနောက်ဘက်က main ကလေးတွေကဒီစီးပွားကိုမထိန်သိမ်းလို့ရှိရင်ဒီစီးပွားပြတ်မှာပဲပေါ့နော်ယောက်ျားလေးဘလောက်တော်တော် main မကောင်းတယောက်ကအနောက်မှာရှိတယ်သူတို့ sport ပေးနိုင်တာ main မပဲမိန်းမတွေကပို့ပြီးတော့ယောက်ျားလေးထပ်ပို့တော်တယ်။ဟုတ်တယ်။အဲကြောင့်ခုနချန်ကအကောင့်နဲ့လည်းလုပ်သေးတယ်မိန်းမ။မိန်းမတို့ဘာသာဆင်းရစီမံခန့်ခွဲမှုတွေလုပ်တယ်။ဟုတ်တယ်။အဲ့တော့ယောက်ျားလေးတွေတစ်ခုလုပ်တဲ့အချိန်မှာမိန်းကလေးတွေကအများကြီးလုပ်နိုင်တာဒါအများကြီးလုပ်နိုင်တဲ့သူပို့တော်တာပေါ့။တော်တယ်။ဒါဘန်နာငွေကိုထိမ့်သိမ့်ပြီးတော့တခြားစီမံခန့်ခွဲရတော်တယ်မှန်တယ်။အဲကြောင့်မလို့ကျွန်တော်သိတယ်ဌာနတွေမှာဆိုရင်ဒီအတွင်းမှုလို့ဘာလို့ဆိုမြို့သူတွေများတယ်ဒါပေမဲ့ဥက္ကဋ္ဌကျတော့အကြိုင်များတယ်နော်ဥက္ကဋ္ဌကျတော့တစ်ခုတည်းပဲလုပ်တာလေမိန်းကလေးကျတော့အများကြီးလုပ်တာအများကြီးလုပ်တော့အများကြီးတော်တော့မိန်းကလေးတွေပဲဒီနေရာရောက်တာဟုတ်ပါပြီဗျာဟုတ်ပါပြီကဲအဲ့ဒီကွာလို့ကJames Bond ကမှာဆိုရင်မသူ secretary ဆိုရင်အမျိုးသမီးတွေများလေနော်အမျိုးသမီးပဲအများများဒါပေမဲ့ James Bond ကယောက်ျားလေးနော်ဒါပေမဲ့ James Bond ကကြည့်လို့လေဒီ Angelina Jolie တို့ဟိုတို့ action ကလည်းသူကဦးဆောင်တာပဲလေအဲ့တော့ James Bond ကြီးပဲမကြည့်နဲ့ပါ main clip action ကလည်းကြည့်ဟုတ်ပါပြီဒါဆိုတော့ဒါဇလန်ရဲ့သဘောတရားရဖြစ်သွားတယ်ဇလန်ရဲ့သဘောတရားရAngelina Jolie ရဲ့ဇလန်ဆိုတာ तू ကပဲဦးဆောင်မှာ तू က main character ဖြစ်နေတယ်James Bond ကြောက်လဲ James Bond ပဲဦးဆောင်တယ်ဦးဆောင်တယ်ဟုတ်ကဲ့ဒါပေမဲ့ James Bond ကပိုနာမည်ကြီးတယ်လို့ကျွန်တော်ကထင်တာပေါ့နော်ကျွန်တော်ပိုကြိုက်အရင်ကရိုက်ထားဆိုပိုနာမည်ကြီးအောင်အခု main ကလေးတွေလည်းရိုက်ထားဆိုတကားဆိုတကား main ကလေးကလည်းပေါက်တာဟုတ်ကဲ့နောက် channel ကျရင်ဆက်ဆွေးနေတာဆက်ဆွေးနေတာဟုတ်ပါပြီဒါပြီးမှမဟုတ်တော့ဘူးဆရာโอเคဒါပြီးတော့အခုဒီနေ့ကျွန်တော်တို့ဆွေးနွေးခဲ့တာဟိုပြောဖို့လဲကောင်းပါတယ်နောက်တစ်ခုကဟိုကျွန်တော်တို့အချင်းချင်းကြားထဲမှာရောနောက်အခုကျွန်တော်ရုံးမြင့်တန်းချောင်းကြည့်နေကြတဲ့ကျွန်တော်တို့ရဲ့ပရိသတ်တွေအားလုံးအတွက်ရောဟိုတွေးစရာတွေဘဟုတုတတွေနောက်ဟိုသူတို့လည်းပေါဝင်ပြီးတော့ဆွေးနွေးကျင်စရာတွေအခုဆိုလဲကျွန်တော်ထင်နေစရာအိမ်မှာဆွေးနွေးနေလောက်ပြီသူတို့တွေဆိုတော့ဒါလေးတွေကတော့ဟိုအမှတ်တရလေးတွေနောက်တစ်ခုကကျွန်တော်တို့အတွက်အသိပညာဘဟုတုတတွေပေါ့နော်နောက်ဘဝအတွက်အတွေ့အကြုံတွေပေါ့ဒါရောက်အများကြီးရသွားမယ်လို့ကျွန်တော်ထင်ပါတယ်ဆရာနောက်တစ်ခုအခုကျွန်တော်တို့ဒါဆွေးနွေးကြတယ်ညင်းခုန်ကြတယ်အမြင်ချင်းတွေဖလှယ်ကြတယ်ဆိုတာတွေအားလုံးကဒါအားလုံးကောင်းဖို့အတွက်ပါပဲကျွန်တော်တို့အစားဆုံးကပြောခဲ့တယ်လို့ပါပဲဟိုဘယ်သူမှရတော့မဟုတ်ပါဘူးဆရာအမျိုးသားဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ကြီးဒီဖြစ်စေငယ်ဒီဖြစ်စေအားလုံးဟာကျွန်တော်တို့ဒီလူပတ်ဝန်းကျင်အတိုင်းဝိုင်းထဲမှာတူတူညီညီစုစုစည်းစည်းညီညီညွတ်နဲ့ဒါအားလုံးဟိုအတူတူပူးပေါင်းပြီးတော့ဆောင်ရွက်ကြမယ်ဆိုရင်ဘယ်အရာမဆိုဘယ်လုပ်ငန်းမဆိုကျွန်တော်တို့အောင်မြင်ကြမယ်တစ်ထက်ပိုပြီးတော့တိုးတက်ဖို့ဆိုတာဒါအလားအလာအများကြီးရှိပါတယ်ဆိုတော့ဒါတွေအားလုံးလဲဒါကျွန်တော်ကြားထဲမှာနားလည်မှုတွေရှိပါတယ်အခုကျွန်တော်ဒီနေ့ဒီ yes or no ဆိုတဲ့အစီအစဉ်လေးကနေအခုလိုပြည်သက်တွေကိုတင်ဆက်ပေးတာကတော့ဒါဒီရွေချက်တွေနဲ့ဒါတွေကိုသိစေချင်တဲ့အတွက်ကျွန်တော်ကရွေပြီးတော့တင်ဆက်ခြင်းဖြစ်ပါတယ်ခင်ဗျအဲ့တော့နောက်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ yes or no ဆိုတဲ့ talk show အစီအစဉ်မှာပြည်သက်တွေအားလုံးကိုယ်တိုင်ပါဝင်ပြီးတော့ဆွေးနွေးလို့ရအောင်ကျွန်တော်ကအစီအစဉ်တွေအများကြီးဒါဖန်တီးတော့မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီ yes or no ဆိုတဲ့ program ရဲ့ကျွန်တော် Facebook page ကိုလည်းထောင်ထားမှာဖြစ်ပါတယ်ပြီးရင်အဲ့ Facebook page မှာလည်းပဲပြည်သက်တွေအားလုံးကိုယ်တိုင်ပါဝင်လို့ရအောင်ကျွန်တော်ကဖိတ်ခေါ်မယ်ပြီးရင်အခုကျွန်တော်ဆွေးနွေးကြတဲ့ဒါပုံကို၄ဦးပေါ့နော်ဒီမှာပညာရှင်တွေအမှုပညာရှင်တွေအားလုံးပါကြတဲ့ခါကျတော့ဒီပုံကိုတွေကိုလည်းပဲဒါပြည်သက်တွေအားလုံးနေပြီးတော့ voting ဒါပေးလို့ရပါတယ်ပြီးရင်ဆရာပြောတာပဲဖြစ်ဖြစ်ကိုဆိုင်ပဲဖြစ်ဖြစ်ညီမလေးခင်မင်းဝါညီမလေးနဲ့လောက်ခဲအားလုံးပေါ်မှာပေါ့နော်တူးချင်းစီပေါ်မှာသူတို့ဆွေးနွေးသွားတဲ့စကားပေါ်မှာပြည်သက်တွေအားလုံးကလည်းဝင်ပြီးတော့ဒါသူဆွေးနွေးနိုင်ပါတယ်ဆိုတော့ comment တွေလည်းဝင်ရင်းနိုင်ပါတယ်ပြီးရင်ကိုယ်တိုင်ပါဝင်ဆွေးနွေးခြင်းတဲ့အကြောင်းအရာတွေရှိရင်လည်းပဲဒါကျွန်တော်တို့အစီအစဉ်ရဲ့ Facebook page မှာဝင်ရောက်ပြီးတော့ရေးသားနိုင်ပါတယ်အဲ့ဒီနေ့အစီအစဉ်ကိုကျွန်တော်တို့ဒီထဲမှာတော့မပါဘူးပေါ့ဒါပေမဲ့ကြည်နေတဲ့ဆရာတယောက်ရှိပါတယ်ဆိုတော့ပုံကိုကြီးတူရှိပါတယ်အဲ့ဒီပုံကိုကြီးကလည်းပဲဒါမကြခင်အချိန်မှာကျွန်တော်ဆွေးနွေးသွားတဲ့အကြောင်းအရာတွေနဲ့မူတည်ပြီးတော့ဆရာရဲ့ထင်မြင်ယူဆချက်လေးတွေဆရာရဲ့အကြံပြုချက်လေးတွေကိုပြည်သက်တွေကိုထပ်ပြီးတော့ပြောပြပေးဖို့ရှိပါတယ်ဒါပေမဲ့ဆရာတော့ဘာလို့လဲဆိုတာကျွန်တော်တို့လောလောဆယ်တော့မသိသေးပါဘူးပြပြလို့မရသေးဘူးပေါ့နော်ဆိုတော့ပြည်သက်တွေအားလုံးမကြခင်ဒီအဖြေကိုသိရမှာပါအဲ့တော့ကျွန်တော်တို့ရဲ့အစီအစဉ်မှာအဓိကတော့ဟိုလူငယ်တွေရောလူကြီးတွေရောအားလုံးအတွက်ကျွန်
ကျွန်တော်တို့ရှောက်လန်းနေကြတဲ့ဘဝမှာအခက်အခဲတွေကြမ်းတမ်းမှုတွေဒါတွေရှိခဲ့မယ်ဆိုရင်လည်းပဲဒီအခက်အခဲတွေအားလုံးကိုဆက်စွာကျွန်တော်တို့ပြောခဲ့တယ်အားလုံးဒန်းတူညီမျှရှိမှုနဲ့အားလုံးဒီပူပေါင်းဆောင်ရွက်မှုတွေကနေတဆင့်ကျွန်တော်တို့အားလုံးရှိကိုဖြတ်တန်းကြမယ်အကယ်၍ကျွန်တော်တို့ဖြတ်တန်းခဲ့တဲ့ဘဝလမ်းခရီးမှာအခက်မသိလို့ခလုတ်တိုက်ခဲ့မယ်လဲကြခဲ့မယ်ဆိုရင်လည်းလဲတဲ့နေရာခလုတ်တိုက်တဲ့နေရာနေချက်ချင်းပြန်ထပြီးတော့စူးစမ်းဖို့ဟာအဓိကပါပဲအဲ့တော့ဒီ message ကိုကျွန်တော်ပေးခြင်းတဲ့အတွက်ဒီနေ့အစီအစဉ်ကိုတင်ဆက်ခြင်းဖြစ်ပါတယ်အဲ့တော့ဒီနေ့အစီအစဉ်မှာအားသွန်ခွန်ဆိုင်တဲ့အချိန်ပေးပြီးတော့လာခဲ့ကြတယ်ဆရာတို့ကိုဆိုင်တို့ညီမလေးခင်မဝါညီမလေးနဲ့လောင်ခိုင်အားလုံးကိုပြည်သက်တွေအားလုံးကိုစားကျွန်တော်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်အပိုင်းတွေလည်းကျွန်တော်ဆက်ပြီးတော့ဆွေးနွေးဖို့တွေရှိပါသေးတယ်ဆိုတော့ဒါအဓိကဒီနေ့ကကျွန်တော်က IQ ပေါ့နော် intelligent ဒီ question နဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးခဲ့တာပါနောက်ထပ်အပိုင်းတွေမှာလည်းအများကြီးရှိသေးတဲ့အတွက်နောက်တစ်နေ့ကျွန်တော်ပြန်ဆုံရအောင်မယ်ဆရာဟုတ်ကောင်းပါပြီဗျာဟုတ်ကဲ့ပါနော်အဲ့တော့ဒီနေ့စီစဉ်လာခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ခုနကဟိုညီလေးပြောတာဆရာကြီးတယောက်စောင့်ကြည့်နေဆိုတော့လေဟုတ်ကဲ့သူက၄ခုစလုံးတော်လို့ပေါ့ဟုတ်လားညီလေးပြောတာဒီ IQ EQ AQ PQ ပေါ့ဟုတ်လားဒါပေါ့သူကအမျိုးသားလားဆရာကြီးလားဆရာမကြီးလားတခုတော့ကျွန်တော် hints ပေးခဲ့မယ်ဆရာကြီးပေါ့ဆရာကြီးဟုတ်ကဲ့ဆိုတော့ဒါပြိတ္တနေမကြခင်အဖြေသိရမှာပေါ့နော်ပြည်သူများခင်ဗျာဒီနေ့ကျွန်တော်တို့ဆွေးနွေးတင်ဆက်ပေးသွားခဲ့တဲ့ Yes or No ဆိုတဲ့ talk show စီစဉ်မှာပြည်သူများအားလုံးကြားသိခဲ့ရတဲ့အတိုင်းပါပဲခင်ဗျာအမျိုးသားတွေကပို့ပြီးတော့ intelligence ဖြစ်တယ်အမျိုးသမီးတွေကပို့ပြီးတော့ intelligence ဖြစ်တယ်စသဖြင့်ကျွန်တော်တို့မတူညီတဲ့တွေးခေါ်မှုယူဆမှုတွေနဲ့ပြောဆိုမှုတွေကိုကျွန်တော်တို့တွေ့မြင်ခန်းစားခဲ့ရပါပြီအဲ့တော့ဘာပဲပြောပါကျွန်တော်တို့အားလုံးရဲ့ဒီမတူညီတဲ့အတွေးမြင်တွေကနေတဆင့်ဆက်လက်ပြီးတော့စူးစမ်းရှောင်နှံမဲ့ဘဝမှာကျွန်တော်မစုံမနစ်သောဇွဲလုံးလားနဲ့ကျွန်တော်ရည်မှန်းထားတဲ့ပန်းနိုင်ကိုအကောင်းဆုံးအငြင်သာဆုံးရှောက်လန်းနိုင်ဖို့ဟာအဓိကကြပါတယ်။ဒါကြောင့်ဒီနေ့စီစဉ်ကိုကြည့်ရှုပြီးတော့နားထောင်ခဲ့ကြတဲ့ပရိသတ်တွေအားလုံးကလည်းပဲတွေးစရာတစ်ခုခုဒိုဒီမဟုတ်မိမိလက်ရှိရင်ဆိုင်နေရတဲ့အခက်အခဲပြဿနာတစ်ခုခုကိုဖြေရှင်းတဲ့နည်းလမ်းတစ်ခုတော်၎င်းတစ်ခုခုရသွားမယ်ဆိုရင်ကျွန်တော်ဒီနေ့အစီအစဉ်ကိုတင်ဆက်ရကြိုးနှက်ပါတယ်ခင်ဗျာပရိသတ်များအားလုံးနဲ့ကျွန်တော်နောက်တစ်ပတ်မှာပြန်ဆုံမှာဖြစ်ပါတယ်ခင်ဗျာဒါဆိုကျွန်တော်တို့ရဲ့ Yes or No ဆိုတဲ့ talk show စီစဉ်ကိုပရိသတ်များအားလုံးကဆက်လက်ပြီးတော့စောင့်မျှော်ပေးပါ